ตบาวะอ่ะทุบท้าว่าได้สู่แต่ปัจจัยเนี่ยมาเลยเว้ยเนาะบาปาเลยสู่ว่าบุญมาไม่ได้ไหนเนาะเจ้าปิยงดีตอกเห็นเจ้ากั๊กก๊องเลยสู่ตอกนี่จ้ะเจ้าเปาะตะเก้เจ้าปิยงดีเนี่ยมาบาดีปาเลยโหลบุญมาไม่ได้ไหนชอกดีเนี่ยมาบาปาเลยจนเราหนีไสซ้าหนีได้หละเนาะเนาะหายะอสาตอกดีไสกูไสกูก็เนาะบาดีปาเลยสู่เราจนเราบุญมาไม่ได้ไหนได้ปัญญายัดเนี่ยอาชีพเราไม่รู้ ဒီမှာကျွန်တော်ကအင်မတန်သဘောကျတဲ့เนาะဒါเนาะကျွန်တော်ဟောပြောချက်လေးပေါ့เนาะကျွန်တော်အစွန်းတစ်ဖက်ကိုရှောင်ရမယ်ဆိုတာเนาะဒီဟာတကယ်ကိုမှန်တယ်ဒါကျမ်းမာရေးနဲ့ပတ်သက်လိုက်ဒီဟာမှန်တယ်မြင်ဖြစ်တာဒါအလုပ်လုပ်ရှာရင်လည်းမကောင်းဘူးเนาะဘာမှမလုပ်ရှာမနေနေလည်းမကောင်းစားတော့လည်းတအားနေပြီးတော့နေလည်းမကောင်းသလိုတအားများပြီးတော့နေလည်းမကောင်းအစိတ်တောက်ပြီးဖြစ်စေကောင်းဘူးနည်းနည်းစားလို့
ကျွန်တော်ကနော်မျက်စိမှာပြည်ပဒါဒီဟာလေးကိုတော့ကျွန်တော်ကသတိထားပြီးတော့လိုက်နာဖို့အင်မတန်အရေးကြီးပါတယ်ကိုတောက်နေတဲ့စီးတွေကကိုကြောက်ကုတ်ဖြစ်တယ်နော်အနောက်တိုင်းစီးတွေလည်းပြတ်တာပဲနော်ကျွန်တော်ဒီတိုင်းစီးဆိုလည်းပြတ်တာပဲတဘာဝထုတ်ထားပါဆိုတဲ့စီးတချို့ကပြောတယ်ဆရာရဲ့တဘာဝထုတ်ထားပြီးစီးဘာမှအရင်မရှိဘူးလို့ကြေးကြော်တယ်မဟုတ်ဘူးနော်ပဒိုင်းဒီလည်းစာရင်ဒုက္ခပြတာ
ตําแหน่งจอกแหน่งสุราดิရှိသေးတယ်အဲ့ဒီအရွက်တည်းအလဲကြောက်ကပြတ်တာကျွန်တော်ဘွားမှာเนาะခဏခဏပြေးဘူးပါတယ်เนาะခုနပြောသလိုတခါလေးကြာရင်ကြောက်ကကတစုံတရာကြောက်ကပြတ်စီးသွားလို့ရှိရင်เนาะတချို့ကထင်တယ်ဟာကြောက်ကကခဏဆိုင်သွားတာပြန်ကောင်းတယ်ဆိုတော့တစ်ဆရာရငယ်နှုတ်မကောင်းဘူးเนาะတခါလေးကြာလို့ရှိရင်ခဏကြောက်ကပြတ်စီးသူဖြစ်ပြီးတော့လုံးဝကိုပြတ်သွားတာရှိတယ်ပေါ့เนาะဒါကြောင့်မလို့
င်းအသက်ကြီးလာသလိုလဲကြောက်ကက်ကပျက်စီးကဥလာတယ်เนาะအဲ့တော့အသက်ကြီးလာတာနဲ့အမြကြောက်ကက်ခုနပြောသူပေါ့နော်ဒီနေ့ကိုတိရခံလို့ပြက်တယ်ဒီတိုင်းပဲဒီတဲ့ဒီတဲ့တခုခုဆိုးဝါရင်ပိုပြက်တယ်ဆိုတာကိုပြောတဲ့သဘောပေါ့နော်နောက်2015မှာကြောက်ကက်ကျမ်းမှာအားလုံးအတွက်ပါဆိုတော့เนาะကြောက်ကက်ကျမ်းမှာတာအားလုံးအတွက်ကောင်းတယ်လို့ကျွန်တော်ကရည်ရွယ်တယ်เนาะအားလုံးအတွက်လဲကြောက်ကက်ကျမ်းမှာနေဖို့လိုတယ်ကြောက်ကက်ကျမ်းမှာခြင်းရတယ်ပဲအားလုံးအတွက်အကျိုးရှိတယ်နာတာရှိကြောက်ကွက်ယောဂဟာနော်ကြောက်ကွက်အားနေတာတူကကိုကြောက်ကွက်ကိုပဲဒုက္ခပြရမှုခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့တခြားအစိတ်ပိုင်းတွေအကုန်လုံးပြတ်တော့တာနော်ကျွန်တော်တို့ကဟဲ့လားအခုဒီမှာဒီလိုပဲနေနေပြောမစိုးဘူးပေါ့တကယ်လို့လားဒီနားမှာအမှိုက်ပုံကြီးရှိနေပြီကျွန်တော်တို့ဒီလိုနေတိုင်းမှာမဟုတ်တော့ဘူးအဲ့ဒီလိုပဲခန္ဓာကိုယ်ကဆွတ်ထုတ်ပြရမယ်အညစ်အကြေးတွေကကိုခန္ဓာထဲမှာစုပုံလာတဲ့ခါကျရင်အုံနောက်တွေနှလုံးတွေမျက်စိတွေအသွေးတွေနော်အသေးတွေနော်ကျွန်တော်တို့ခန္ဓာကိုယ်မှာရှိသမျှเนาะကိုယ်ငါအစိတ်ပိုင်းကိုပြောအဲ့ဒီအင်္ဂါအစိတ်ပိုင်းကကောင်းကောင်းအလုံးမလုံးနိုင်တော့ဘူး။ဘာလို့ဆိုတော့ तू ကအညစ်အကြေးတွေရားထဲမှာ तू ကရှင်တန်နေရတဲ့ခါမှာအလုံးမလုံးနိုင်တော့ဘူး။စီဖမ် caring for well being